neutron structure energy level or electron ကို စာ ရအောင် electron တွေက cell တွေ မှာ ဖြည့် တဲ့ ခါ ကြတော့ ရှင် ဇာတ် ဝါ တည် ရမှာ က root 3 root ကို တည် ရအောင် Albert Einstein ကဘာပြောလဲ electron are lowest energy atomic orbital electron တွေက orbital တွေကို ဖြည့် တိုင်း ဖြည့် တိုင်း lower energy level နေစပြီးတော့ဖြည့်ရမှာတော့ဆက်တော့ share တွေထဲမှာ main share ထဲမှာ lower ဖြစ်တဲ့ကောင်ဒီ k share က lower ဆိုအပြည့်ဆုံး k share ဖြည့်ပြီးမှ a share ကိုဖြည့်ရပြီးမှ m share ဆိုတော့အဆင့်တိုင်းသွားတယ်ဒါကိုဆရာတို့က share number နဲ့ပြောရင် 1 ကိုရင်ဖြည့်ရမယ် 1 ပြည့်သွားပြီး 2 ကိုဖြည့်ရပေါ့ 2 ပြီးမှ 3 ပေါ့သွားမှာเนาะအဲ့လိုမျိုးပဲ k share ထဲမှာ share တည်တဲ့လားမဟုတ်ဘူး sub share ဆိုတဲ့ s orbital p orbital စတဲ့ orbital လေးတွေရှိတော့ဒီမှာ s orbital ကိုဆရာတို့အရင်ဆုံးဖြည့်ရ။ဘာကြောင့်လဲ s orbital ဒီ subshell တဲ့မှာ lowest energy level ဖြစ်တဲ့အတွက်ကြောင့်။ဒါကြောင့်မို့ lowest energy level ကိုဆရာတို့က main shell မှာဆိုရင် k shell ဖြစ်နေမှာတာပြီးတော့ subshell မှာဆိုရင် s subshell တို့မဟုတ် s orbital လို့မှတ်ထား။အဲ့ဒါလိုဖြည့်တဲ့အခါမှာဆရာတို့က shell တွေအားလုံးမှာ shell number 1 2 3 4 ဆိုပြီးတော့ရှိတယ်မှာစဖြည့်တယ်လေ1 shell 1ကို s orbital ဖြည့်မယ်share 2 s orbital p orbital ပြီးရင် share 3 s orbital p orbital အတော့ဒီမှာ share 3တခုကျန်နေမယ် okay share 4ရဲ့ s orbital ကိုဖြည့်ပြီးတော့မှာ share 3ရဲ့ d orbital ကိုပြန်ဖြည့်တယ် okay ဒီညမှာသိထားမိတာအမ share 3မှာ s orbital p orbital d orbital ရှိတဲ့ထဲမှာ s နဲ့ p ကိုအရင်ဖြည့်ပြီးတော့မှာ d ကနောက်မှဖြည့်တဲ့အကြောင်းရင်းက4share မှာရှိတဲ့ s subshell ရဲ့ energy level ဒီ3 share မှာရှိတဲ့ d subshell ရဲ့ energy level ထက်ကိုနှိပ်တဲ့အတွက်ကြောင့် electron တွေကလာရင် 4s ဆိုတဲ့ subshell ကိုအရင်ဝင်တယ်ပြီးမှတာ d subshell မှာ occupy လုပ်တယ် okay ဒါကြောင့်မို့လို့ဆက်တူဒီနေရာလေးနည်းနည်းသတိထားရပါမယ် 4s မှာအရင်ဝင်ပြီးမှ 3d မှာဖြည့်တဲ့အကြောင်းကိုသတိထားရပါမယ် okay ဒါဆိုရင်ပြန်ချက်လုပ်လိုက်မယ် k share က energy level အမြင့်အနည်းဆုံးအဲm ဆိုရင် energy level လိုက်ငယ်စဉ်ကြီးလိုက်စီထားတယ်အတိုင်းပဲ subshell တွေမှာလည်း energy level ကိုငယ်စဉ်ကြီးလိုက်စီထားပြီ base less polic exclusion principle ကဘာပြောလဲ a no more than 2 electron can occupy same orbital orbital တစ်ခုမှာ electron တွေ no more than 2 occupy နှစ်ခုတက်ပုံလို့မရဘူးဒါကြောင့်ဆရာတို့ orbital တိုင်းလိုက်ကြည့်လိုက် electron နှစ်ခုတက်ပုံက orbital မရှိဘူး okay electron နှစ်ခုတက်ရောလို့ရှိရင်နော်ရောလို့ရပါတယ်အဲ့ဒီမှာ electron တွေဒီ single same orbital ဖြစ်လာမယ်ဆိုရင်တော့တဲ့ orbital တစ်ခု same ဖြစ်လာမယ်ဆိုရင်သူရဲ့ direction ကြီး opposite direction ဖြစ်ရမယ်ဆိုတာကိုတော့မေ့လို့မရဘူးခေါင်းကဘာပြောလဲ every orbital မှာတဲ့ single occupying electron electron တွေဝင်တဲ့ခါမှာ electron က one electron ပဲဝင်ရအောင်electron တွေဖြည့်တန်းဖြည့်တန်းဆက်ပြီးအမြဲတမ်းပဲ electron တစ်လုံးစီပဲအရင်ဖြည့်ပြရတယ်ပြီးတော့မှတော့နောက်တဲ့အစံတလုံးကိုထပ်ဖြည့်ရအောင်။ Okay အဲ့တော့ S တွေကိုဖြည့်တဲ့အခါမှာသင်မတိတိုင်းပဲ P တွေ D တွေကိုဖြည့်တဲ့အခါမှာဒါတိတာလာလိမ့်မယ်။ Example 2S ဆိုတဲ့ orbital မှာပေါ့ electron က၅လုံးရှိတယ်။ဒါကိုဆရာတို့ဖြည့်ကြမယ်ဆိုလို့ရှိရင်တော့ single occupy 1 2 3ပြီးတဲ့အခါကျမှ4 5ဆိုပြီးတော့ဆရာတို့က electron ကို L မျိုး occupy လုပ်ရအောင်။အမလောက်တဲ့အခါမှာတတိထာမှာဒီ saint orbital ဒီ opposite spin ဖြစ်ရမယ်ဆိုတဲ့ဟာကိုတော့ဇာတ်တော်ကလုံးဝကိုတည်ထားရမယ်။ Okay ဒါဆိုရင်နောက်ရှေ့ဆက်မယ်။အဲ့တော့ဒီမှာဇာတ်တော်ဖြည့်တာမယ် electron ဖြည့်တာပုံစံမှာဖြည့်တဲ့အခါကျတော့ဒီပုံစံမှာဖြည့်တဲ့ဆိုတော့singly ဖြည့်လားဖြည့်လားဆိုတော့မသိရပေမဲ့ကျောင်းသားကတော့ singly ဖြည့်လဲဆိုတော့အတိကိုတည်ထားတဲ့အခါကျရင်ဒီလိုမျိုးမကနနအလက်ထရွန်တွေရှိလာခဲ့မယ်ဆိုရင်အီလက်ထရွန်ဖြည့်တဲ့အခါမှာမကန်အောင်ဖြည့်ဆက်နိုင်ပါလိမ့်မယ်။ Order of the Fermi orbital ကိုဇာတ်လို့ကအနည်းပြန်ချုပ်လိုက်လို့ရှိရင်ဇက်ကလုံးနှလုံးပဲမှတ်သားရပါမယ်။ Complete electronic structure နဲ့ electronic configuration ။ Complete electronic structure မှာတော့ main shell number တွေပါမယ် sub shell တွေပါမယ် electron တွေပါလာမယ်။အဲ့ဒါလိုမျိုးပြည့်ပြည့်စုံရေးထားမယ်ဆိုရင် complete electronic structure ဖြစ်ပြီးတော့all the loose orbital is spin နေတဲ့ electron တွေကို occupy လုပ်ထားမယ်ဆိုလို့ရှိရင်တော့ electron ရဲ့ configuration ဖြစ်ပါလိမ့်မယ်။အဲ့ဒါဆိုရင် exercise လုပ်ကြည့်မယ်ဆိုလို့ရှိရင် element 1 2 3ကို complete electronic structure ရေးမယ် complete electronic configuration ရေးမယ်။ Okay ဒီနေရာမှာ20
22 ตัดดิ 20 อ่ะนี่ 30 ดิยีได้คําอ่ะตะชู่ๆတော့ element นี่มาชุ่ญแจ่เลเลยရှိတယ်အဲ့ဒါကိုတော့နောက်မှာဆက်ပြီးတော့ရှင်းမယ် thank you